ตื่นนะฮุบะเคนี่มีเวกะญอกวยลิลุล่ะเรดิโอครันออชนลาไซคำลุเตเปมติยาสปะดองกูฟี่ติสมะอไกโกฟี่95ไฟดาอจุนนอကိုကြောင်ဖန်ဦးအဝေထာချချအပူသူကဲထောင်းဝဲအခုကျုံအခါယူထောင်းပါထောင်းနေနေရမနေအားအားထောက်ကိုဝဲချချကိုဖီမနေကိုကလောက်ချဲမနေအလီထနာစထောင်းဦးစထောင်းဖားအဖောက်ကူခော့ဒါဘာအခေါတာအားဝဲနော်လောပြီးနောက်သူချချကိုဖီ90ခါအေဘာကားဆိုင်ဘူးဖိပုတ်တာရှာတီချချအခေါအော်ထားမနေလဖားနော်ဘာကားရောဝဲအခုကျုံဒေတာမခော့အောင်လဲတိထောင်းအော်ဝဲလောကောင်းမြမတိကောင်းဦးချက်ချကိုဖီ90ခါဘာဂါအောဝိနောနိုင်နိုင်ထွန်းနိုင်ချီလာမနိုင်ချီတန်တောင်းလနေဒါဘာဝေကိုထုံအခါယူနောအော်ထောင်းဝေလနေထလန့်ရထုံလနေထလန့်အထောင်းချက်ချကိုဖီနောအဝေတောင်းလပလောင်နိုင်ဝလဝလပလောင်တေတန်ဝလဝလပလောင်ချက်ချဘာဂါအောဝေကိုလာစတိန်ပါချိရတောင်းအထောင်းဆလျောင်းနောချက်ချဘာဂါမနေအောဝေလေယာတန်ချီဟိုဒါသမခွေရဲကဒီချက်ချအကြုံမနိုင်သိအောဝေချီခုန်ဒါသမနှွေးခိုးလေယာဆလောင်လက်ဖားယိုချောချောခိုင်ခွန်ဒူလောင်ထောင်းခေါ်ထောက်ထောင်းထားအောဝေကိုအခါကိုဗီတန်ဝလဝယိုချက်ချဘာကားဒီမနိုင်သိမောအားထောင်းဝေလောအနော်ခေါင်မြမာတိခေါင်ယိုကိုဗီတန်ဝလဝလပလောင်အထောင်းချောချောခိုင်ခွန်ဒူလောင်ထောင်းခေါ်မနိုင်လောင်ထားစတေးအဲဟိုဒုကနောလေယာလက်ချီခွေဒုကနောအောဝေကိုထုံနောလချောင်းလာစတဲ့ပါနေနွေအထောင်းဆလျောင်းနောဒုကနောခုချီရဲ့တော့ဒါဘာချချခါလောင်ရှာလောင်ဝဲအခုကျုံကြောကျုံခလန့်ခွန်ဒူလောင်ထောင်းခေါ်လော်ဝဲဒါစီလောကိုကြောင်ဖွင့်ယိုချချကိုဖီ90ဘာဂါဝဲလနေထလန့်အခါစပဒောင်ချချကိုဖီသိဖလောထောင်းဝဲကိုအခါကိုကြောင်ကြောကျုံခလန့်အလွယ်ဝါဟာအော်ဂနိုက်ဇေးရှင်း WHO ခေါ်အလူဒူးစမာဖီလောင်ထားစပလက်တော့ပဒောင်သေးလဖားမွယ်ဝေအင်္ဂလန်ထိခောင်ခေါ်ထောက်ထောင်းဝေအက်စထရာစီနီကာအော့ဖ်ဖို့အမေရိကန်ထိခောင်ထောက်ထောင်းဝေဂျုံစင်ဒီဂျုံစင်အမေရိကန်ထိခောင်ထောက်ထောင်းဝေမိုဒါနာအမေရိကန်ထိခောင်ဒီဂျာမနီထိခောင်ထောက်ထောင်းဝေဖိုင်ရှာဘိုင်အိုတက်ဒလောက်ထိခောင်ထောက်ထောင်းဝေဆိုင်နိုဖန်ဒီဆိုင်နိုဘဲအေရီယာထိခောင်ထောက်ထောင်းဝေကိုဘီရှိတဲလဖားနောစီလောစပဒောင်ချီကလေကိုဗစ်သိအကိုင်းကိုကြောင်ချောချောခလန့်အလွယ်မနိုင်ထားဝေစပဒောင်ကိုဗစ်သိယိုကိုရိုနာဗိုင်းရပ်စ်ချဘာကတောက်ပိုင်းလက်ပဒောင်ဖီပါလာနောက်တီအေထုတ်ပါချချဘာကဆိုင်ဘူးချချလက္ခဏာပိလက်ထုတ်ပါချွတ်ချုံးသူနောပဒောင်ဖီဝေကိုမလီပြောင်တာသိတောက်ချီယုံမဩရှာလောင်ဝေမနိုင်သိသိမဩရှာလောင်ဝေနောလောပင်နောသူစပဒောင်ကိုဗစ်သိနောကိုဗစ်ဗိုင်းရပ်ဒေတာကင်ဖာဘာကနောတီလောင်ရှာဖီဝေလောဘေးအနိုင်အယိုစပဒောင်ကိုဗစ်သိအင်းဤဆိုင်ဘလက်အဖလဲခေါ်ချီပါလာစပဒောင်ကိုဗစ်သိယပဒောင်ချချနောက်စာကိုင်းမနေတို့မာဖီဝဲအခုကျုံပဒောင်သိယနော်ဘာဆိုင်တာချောချောခလိုင်လောင်ထောင်းမာနိုင်လောင်ဝဲအနိုင်အပလောင်ဘာချီနော်လူဝဲလောအဝီတောင်းလပလောင်ချီသိအေဝန်ဆိုင်ဘခေါ်ကောချချကိုင်းတော်ပိုင်လနီဝဲအခုကျုံနိုင်ပလောင်လပလောင်မာနိုင်ထားမုံနေမုံတန်ခေါ်မဘာချီထိုင်သိနော်လောကိုကြောင်တိခေါ်ကိုဘဲဒီပေးပဒောင်ကိုဗစ်သိတဲ့ချီဖီလောင်ဝေးဆိုင်ဖို့ခေါင်းမြမာတိခေါင်ယူတော့သည်ထလန့်ခွိုင်လာဖေဘွားရီခါပတော်ချီဖီဝေးဒါလောခေါင်းမြမာတိခေါင်ချောချောခလိုင်ဝန်ဒူးလောင်ထောင်းထောက်ထောင်းဝေးခေါ်လာစတိန်ပါချစ်လိတ်တော့အထောင်းပဒောင်ကိုဗစ်သိချီဝန်ခွိုင်မနေအောဝေးလေဒါသမခွိခွိခွန်းလက်ပယောင်ခေါ်ချကိုဝေးလေဒါသမကိုကိုတန်ဒွန်အဖန်နော်နေဝလဝချီဝန်ခွိုင်မနေအောဝေးတန်ဒါသမတန်ခုရေခွန်းလက်ပယံခော့ချကူဝေသௌဒသမ365တန်လပလောင်လော့ချီသိဝန်ခွိုင်းမနေအောဝေလက်ဒသမဟုတ်နေခွန်းလက်ပယံခော့ချကူဝေတိဒသမ6နှစ်တန်အောဝေနော်လောဒေတိခေါင်ကြီးအခလုံးခော့တလာတိခေါင်ကိုခွေနေထားသိယလာစတိန်ပါချစ်နေတောင်းလနေနော်လေခွန်းလက်ပယံခော့လေတန်လာစတိန်ပါအထောင်းအခွန်းလက်ချီလက်ပယံခော့ချကူဝေစေတန်လာအော်တိုဘာအထောင်းအခွန်းလက်ချီလက်ပယံခော့ချကိုဝေစေတန်လာနိုဝင်ပါနော်လေခွန်းလက်ပယံခော့ချကိုဝေလေတန်သိထုံဝေးဆိုင်ဘူးချီနေအခါကလေဘာချီထားစီလော
ปดองฉีตีมันไหนและฉีบาตีมันไหนปดองกูฟีตีฉีท่ามันไหนละพานออคาอยู่ไซโบมาไหนลองท่าอายาชิโคในเดอพองคูจะชาชิงเชนดีจะชาตุยตีทองออมันไหนอายาเย่ชิเย่ในอพองคูเท่าบาจะชาย้ายมันไหนดีมันไหนน่าซาลดาวไปบ้าไตวีฉีพีเวลอคอมยามาที่คองโยฮัมมึงเดินอาดาออพูนูฮัมมึงละพานอปดองกูฟีตีอยู่ฉีละนี่ลอตียาลองท่าเวกงบินอตุจะชาบากาชาลองเวไซโบอายาชิโคในอพองลาก็ปดองฉีตีอยู่ฉีละนี่ปดองโควิดตีกองอ๋อปดองโควิดตีฉีกวนควายมันเองละจงเนาะตีกองอ๋อทบ้าละเอาไว้สิล่ะปีน้อตัวมันเองกันเนาะฉีตีกวนควายยาทบ้าเวกูคุยฉีลงคูท้องเดียน้องสาวกุยไก่เดียกงในตาอัดทองบลาเวล่ะปดองฉีตีกวนအချုံသာချောချောခလန်ခောထောဘာတိကောင်းအအန်တဲ့ရှာဝေးအခုကျွန်းနသိနောတိအေခုကတော်ချောချောခလန်ဆိုင်ဖို့ဘာချိုင်တာတဲ့တခြားကိုဖီဘာကားယိုဒီချောချောခလန်ဆယူခွာပြီးချလာကုန်ခောဘာလီတာနဲ့လူဝေးလောအနောပတောင်ချီတီအေဝန်ဆိုင်ဖို့ချီဖီတီလောင်ထအတွေ့လက်ရဲအိုကလွန်ထိုင်ပါခီလမ်လိုက်လက်သားအောပွိုင်အေကုန်မှာထိုင်ပါလားဂျူကီခေါင်းကီထောင်းဆိုင်ဖို့မဘာအောချကွီချကန်သိလမိန်မိန်နောဒီဘာစာခေါ်ဖီကုတ်ဖင်းရောက်သားစီလောစချာကိုဖီဘာကားမနေလဖာပဒောင်ချီသိနီလနီစချာကိုဖီဘာကားကုန်ခွိုင်အော်ချုံထောင်းမနေလဖာနောပဲမထုံနေစချာဟာအကင်အော်ထောင်းစချာဗလာမောင်းထောင်းထိုင်တီပဒောင်ချီသိလလူတိုင်ပါနောသီးပုံညာချတဲ့လော်ဝေးလောပင်နောတူဂိုင်မစုံထောင်းတနွန့်တဲ့ယိုဒွန်အခေခအထောင်းမအော်ထောင်းနောတိတိချကြောထနာလော်အဘအခုကျုံဒါပါစီလောမနေလကဒီလကထုံပါချချအော်ဝဲလဘာတုံပါအခုကျုံနောက်စာဂိုင်တီလဘာတုံပါအကောင်စချာဗလာကွန်လာအပိခောပဒောင်သိယိုမဘာချီထိုင်ဝေးလောပဒောင်ကိုဗီတီချီကွန်ခောမဘာအောပီဒီလေပဒံကိုဗီတီချီကွန်ခွိုင်းမနေလဖာနောဂိဟောင်းဆာလဆောက်ဖံမွဲအကြီးအော်ထောင်းအော်လောင်စနိုင်ခီစနိုင်ဟုံမွဲအကြီးဒီပဒံကိုဗီစမအကျုံးအပလွန်ခောမဘာအော်ထောင်းအော်လောင်ဝေလောဘီနောတူပဒံကိုဗီသိယိုသိအကင်ချွန်းလာနောယာနိုင်လပိလခီမနေအိုပဒံချီသေးကွန်လာနောစအခုထောင်းနောမအောဝေလက်ချီဘာသိမနေလဖာနောလက်ဟော်အောအူချက်ချခါတဲ့ဘာကတီလောအနောမနေကိုအကစပဒံစမအကျုံယမနေလကဒေလကမဘာဩဒီအဘူချံအချိုင်းထောင်းခွန်ဆိုင်ဘူနူဒီနာစခေါပိုက်ခေါမဘာခလောက်ပိုက်ဇလမေမေဖုံပါဆိုင်ဘူဂျုံနောမဘာအောင်သိရပြီကကြီးဧကဆိုင်ဘူနောဒီစပဒံခလီခလာလမေမေမဘာမအီတိစာတီတီချချမဘာခွိုင်းရှူလူဝေလောလီနောလောင်တိုင်ထောင်းလကီပါဆလောင်တယ်လဖာနောဒီပေလလီပါတူခွေသည်ခွေပါမဘာကခီဝေလောအခါခေါင်မြမာတိခေါင်ယူကိုဗီတန်ဝလဝလဘလောင်အချုံထောင်းတော့လာကျူလိုက်အတွေ့ချချခါအောလောယူခွာဝေမနေယူလေချီရနေဒါဘာချချခါအောဝေကုန်အခါလာစတင်ပါနေနှွေအထောင်းချချခါအောလောဆယူခွာမနေအဖန်ယူခိုးရနေအထောင်းဒါဘာချချခါအောထောင်းဝေအခုကျုံဒီချချဘာကအော်တိုင်းတော့ဒါဘာလောဒီခေါင်မညာအချောင်းခေါ်ချက်ချဘာကရေရနဲ့အဖောင်းလာအော်ထောင်းဝေးကိုမပကောချက်ချဘာကခိထိုက်ခေါင်းပုံယူသည်ဩလာဒေတတိုင်ကိုကိုရိုနာဗိုင်းရပ်ပဒောင်ကိုဗစ်သိယူသည်ချီကဲပါလာနော်ချောင်းထွေးပါစီလောခမလို့တဲ့ကိုအားဒီလောက်ချဲအွန်တလဲတဲ့လဖာဖုံဖေလာကိုအော်မန်ချွန်းခိုင်းပါလာကိုအားဒီဆိုင်